စခိုင်းတိုင်းဝက်လက်မြုတ်နယ်ပင်းစင်းကျေးရွာရွှေကူကြီးကျောက်အုပ်အတွက်မှကွာတင်းစင်တာပြုလုပ်ပြီးထိုင်းနိုင်ငံကပြန်လာသူတွေကိုထားရှိတာကိုမေလ30ရက်နေ့ည8:00လောက်ကဒေသခံ200ဝန်းကျင်ကစုဝေးကန့်ကွက်ခဲ့ပါတယ်ထိုင်းနိုင်ငံကပြန်လဲရောက်ရှိလာသူ၄ဦးဟာရွှေဘုံမြုတ်ကွာတင်းစင်တာကနေဓာတ်ခွဲနမူနာပေးဖို့ဆិစ်ဆဲပြီး negative အဖြစ်ရရှိလို့တပ်ဆိုင်ရမျိုးနယ်တွေကကွာတင်းစင်တာတွေကိုပို့ဆောင်ပေးခဲ့တာဖြစ်ပါတယ်။ဒီလိုနိုင်ငံသားပြန်တွေထားရှိတဲ့အပေါ်မှာကျေးရွာအုတ်ချွေမှုနဲ့ရ ਾਇ မူတွေကလူဒုကိုအတိမပေးတာနဲ့ယောဂကူးဆက်မှာစိုးရိမ်နေကြတာတွေကြောင့်ဒေသခံတွေကလူစုလူဝေးပြုလုပ်ပြီးကန့်ကွက်တာလို့ဆိုပါတယ်။ တော်ဝင်ရှိသူတွေလာရောက်ပြီးဒေသခံတွေကိုဖြောက်ဖြညှိနှိုင်းခဲ့ပြီးမြေလယ်မှုများတဲ့အတွက်လူစုလူဝေးဆက်လက်မဖြစ်ပေါ်ရအောင်ည7:00လောက်မှထိုင်းပြန်လေးကိုပြန်လည်ခေါ်ယူသွားပြီးတညတီကြာစောင့်ကြည့်သွားမှာဖြစ်ပြီးမြို့နယ် क्वा ဒီစင်တာတကူအမြန်ဆုံးရအောင်ဆောင်ရွက်ဖို့စီစဉ်သွားမယ်လို့သိရပါပါတယ်ခင်ဗျာ